ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ Excel ထဲမှာ index mass function တွဲပြီးတော့အသုံးပြုတဲ့နည်းလမ်းလေးကိုလေ့လာကြည့်ကြမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီ index mass function နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေတော့ကျွန်တော်ရှေ့မှာတင်ပေးထားဖို့တယ်။အဲ့တော့တည်တံ့လေ့လာခြင်းနဲ့ဆိုရင်တော့အဲ့ဒီဗီဒီယိုလေးတွေကိုတွားရောက်လေ့လာလို့ရပါတယ်။အဲ့တော့ကျွန်တော်တို့ဒီ internet mass function အလုပ်လုပ်ပုံလေးတွေကိုပြန်ပြီးတော့ဒီမှာကျွန်တော်တို့လေ့လာကြည့်မယ်။အဲ့တော့ index function ဆိုတာကတော့ return the values of text in a cell that intersects column and row column နဲ့ row စုံတော့ cell ထဲမှာရှိတဲ့စာတွေသို့မဟုတ်ကျွန်တော်တို့ကတန်ဖိုးတွေကို return လုပ်ပေးတယ် mass function ဆိုတာကတော့ return the relative position เนาะဒီနေရာကိုကျွန်တော်တို့ကဘာလုပ်ပေးလဲပေါ်ပြပေးတယ် item in a rows or column row တမို့ column ထဲမှာရှိတဲ့ဒီ item ရဲ့နေရာကိုပြပေးတယ်အဲ့တော့ကျွန်တော် index formula ကကြတော့index array row name column name အခုမှ3ခုရှိပါတယ်ကျွန်တော် array ဒီကျွန်တော်တို့က table array တစ်ခုလုံးကိုယူမယ်ဒီ table array တွေက row number နဲ့ column number ကိုရိုက်ထည့်လိုက်တဲ့အခါကျွန်တော်တို့ကသူ့ရဲ့ item တစ်ခုကိုကျွန်တော်တို့ဒီနေရာတစ်ခုကိုပြပေးမယ် index ကကျွန်တော်တို့ item တွေကိုပြပေးမယ်အဲ့တော့နောက်တစ်ခုက mass formula ကကျတော့ mass local value local array mass type logical value သူကကြတော့ကျွန်တော်တို့က mass formula ဘာလို့လဲဒီနေရာကိုပြပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ရှာခြင်းနဲ့အရာတစ်ခုရဲ့ဒီနေရာကိုရှာမှာဖြစ်တဲ့အတွက်ရှာခြင်းနဲ့အရာတစ်ခုရိုက်ထည့်မယ်ပြီးရင် logical array ကျွန်တော်တို့အဲရှာခြင်းနဲ့ row ဘယ်လောက်မှရှိလဲသိခြင်းသူရှိနေတဲ့ row ကို selection ပေးမယ် column ဘယ်လောက်မှရှိလဲသိခြင်းသူရှိနေတဲ့ column ကို selection ပေးမယ် local array ကပြီးရင် mass type မှာ0ကိုရိုက်ထည့်မယ်ဘာကြောင့်0ကိုရိုက်ထည့်ရလဲကျွန်တော်တို့ရှာခြင်းနဲ့နေရာအတိအကျကိုသိကျင်တာဖြစ်တဲ့အတွက် mass type မှာ0ကိုထည့်ပေးရဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ index mass formula ဆိုပြီးတော့ကျွန်တော်တို့တွဲသုံးလိုက်တယ်အဲ့တော့ index ရဲ့နောက်မှာကျွန်တော်တို့ argument 3ခုရှိတယ် array ပြီးရင် row နဲ့နေရာမှာကျွန်တော်တို့က mass function တစ်ခုဝင်သွားမယ်နောက်ထပ် column နေရာမှာ mass function တစ်ခုဝင်သွားမယ်ဆိုတော့ကျွန်တော်တို့ index ထဲကို mass function တစ်ခုသုံးပြီးတော့ကျွန်တော်တို့အခုဒီဆောင်ရွက်ထားတဲ့ကျွန်တော်တို့ဒီ data ဇယားတွေကနေပြီးတော့ကျွန်တော်တို့ဒီဘာတွေလုပ်လို့ရလဲဆိုတော့နာမည်ကိုရိုက်ထည့်လိုက်တာနဲ့ဒီနာမည်နဲ့တန်းတန်းမှာရှိတဲ့အပားအမျိုးရှာလို့ရမယ်မှတ်ပုံနဲ့အမှတ်ကိုရှာလို့ရမယ်မွေးတကက်ကိုရှာလို့ရမယ်နေရာလိပ်စာကိုရှာလို့ရမယ်ကျွန်တော်တို့က row နေရာမှာကျွန်တော်တို့ကဒီ row number နေရာမှာမောင်ကိုရိုက်ထည့်လိုက်တာနဲ့ column number နေရာကမောင်နဲ့တန်းတန်းဦးမြအေးကိုတည်ကျင်တယ်โอเคခဏနေ index mass function ကိုကျွန်တော်တို့တွဲပြီးတော့သုံးပြီးလို့ရပါတယ်မောင်လို့ရိုက်ထည့်လိုက်တာနဲ့မှတ်ပုံနဲ့မှတ်ကိုတည်ကျင်တယ် index ကျွန်တော်တို့ဒီ mass function ကိုတွဲပြီးသုံးလို့ရပါတယ်โอเคဟုတ်ပြီတော့ကျွန်တော်တို့ဒီမှာ mass result index result ဆိုပြီးနမူနာလေးကိုကျွန်တော်တို့ပြန်ပြီးတော့ဒါသိအောင်လို့ရှေ့ဗီဒီယိုလေးတွေမကြည့်ဘူးတဲ့သူတွေအတွက်ကျွန်တော်တို့ index function mass function ဘယ်လိုလုပ်တယ်လဲဆိုတော့သိအောင်လို့ကျွန်တော်ဒီမှာနမူနာလေးပြန်ရေးပြမယ်ကျွန်တော်တို့ mass function ဆိုတာကကျွန်တော်တို့က position ကိုကျွန်တော်တို့ကပြတာဖြစ်တဲ့အတွက်ကျွန်တော်တို့ရှာခြင်းနဲ့မောင်ဒီတဲမှာเนาะကျွန်တော်ဒီတဲက row number ဘယ်လောက် column number ဘယ်လောက်လဲဆိုတာသိချင်တဲ့အခါမှာကျွန်တော်တို့က mass function ကိုသုံးလို့ရတယ် formula တွေရေးတိုင်းကျွန်တော်တို့ညီမချင်းနေစားတယ်ညီမချင်းပြီးရင်ကျွန်တော် math add ကျွန်တော်တို့ကမောင်ကိုသိချင်တဲ့ဖြစ်တဲ့အတွက် local value မှာကျွန်တော်တို့ကထားပဲကိုလေးနဲ့မောင်ဆိုပြီးတော့ကျွန်တော်ရိုက်ပြီးရင် comma ပြီးရင် local array မောင်ရှိတယ်ကျွန်တော်တို့က row number ကိုသိချင် row တွေကိုကျွန်တော် select မှတ်မယ် row တွေဒီထက်အောက် select မှတ်တာဖြစ်ပါတယ် okay ပြီးရတယ်ကျွန်တော်တို့ဒါ select မှတ်ပြီးဆိုရင်0ကိုရိုက်ထည့်မယ် enter okay ဒါဆိုရင် row number 2မှာရှိရလို့ပြောတာဖြစ်ပါတယ်အမည်က row number 1မောင်ဒီ row number 2အဲ့လိုပဲကျွန်တော်တို့ column number ကိုသိချင်ရင်လည်း mass type ကိုသုံးမယ်ညာချင်း this is math ပြီးရင်ကျွန်တော် local value ဒီအဲ့ဒီမောင်ကိုပဲသိချင်တာဖြစ်တဲ့အတွက်ကျွန်တော်တို့မောင်ကိုရိုက်ထည့်လိုက်လို့ရတယ်အမောစမောင်ရိုက်ထည့်တဲ့ server ကိုယူလို့ရတယ် comma ပြီးရင်ကျွန်တော်မောင်ရှိတဲ့ column rate ဆိုရင် column rate ကိုယူရတယ်ပြီးရင်ကျွန်တော်တို့က0ရ compared to
row number 2 column number 2မှာရှိတာဖြစ်ပါတယ်ဒါကကျွန်တော်တို့ match function ရဲ့လောက်လောက်ပုံဖြစ်ပါတယ် inner function ကကျတော့ကျွန်တော်တို့ row number column number တွေရိုက်ပြီးတော့မှကျွန်တော်တို့တွက်ထုတ်ရဖြစ်ပါတယ် okay ဒီမှာဒီ row number 2 column number 2ကကျွန်တော်တို့ဒီဘယ်သူရှိလဲပါရှိလဲသိချင်တဲ့အခါ inner function ကိုပြန်သုံးလို့ရတယ်ညီမချင်း index ပြီးရင်ကျွန်တော် array ယူမယ် array ဆိုတဲ့နေရာမှာကျွန်တော် table တစ်ခုလုံးကို select မှတ်လို့ရတယ်ဒါ internet map နဲ့ကျွန်တော်တို့ကကွာခြားချက်ဖြစ်ပါတယ် comma ပြီးရင် row number 2 comma column number 2 okay ဒါဆိုရင်မောင်ဆိုပြီးတော့ကျွန်တော်ဖော်ပြပေးရဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ mass function နဲ့ inner function ရဲ့အလုပ်လုပ်မှုဖြစ်ပါတယ်အဲ့တော့ mass function ကကျတော့ကျွန်တော်တို့ကအချက်လက်ကိုအရင်ရေးပြီးတော့ row number column number ရှာတယ် inner function ကကျတော့ကျွန်တော် row number column number ရိုက်ပြီးတော့အချက်လက်ရှာတယ်အဲ့ဒီနှစ်ခုကိုပေါင်းဆက်ပြီးတော့ကျွန်တော်တို့ကအချက်လက်တွေထည့်ရှာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမောင်လို့ရိုက်ထည့်လိုက်တာနဲ့မောင်နဲ့တန်းတန်းအဘအမျိုးတည်ခြင်းနဲ့မောင်ရဲ့မှတ်ပုံနဲ့နံပါတ်ကိုတည်ခြင်းနဲ့မွေတက်ကရက်ကိုတည်ခြင်းနဲ့နေရာလိပ်စာတည်ခြင်းတဲ့အခါမျိုးမှာ index map function ကျွန်တော်တို့ပေါင်းပြီးတော့ကျွန်တော်တို့ကလုပ်ပေးလို့ရပါတယ်အဲဒီမှာ formula လေးရေးထားတဲ့ array ဆိုတာ table တစ်ခုလုံးယူလိုက်မယ်ပြီးရင် match lookup ဆိုပြီး map function တစ်ခုသုံးတယ်အဲ့ဒီသုံးလိုက်တဲ့ pramma function ကနေပြီးတော့ကျွန်တော်တို့ကဒီမောင်ဆိုတာကိုရိုက်ထည့်လိုက်တဲ့အခါမှာမောင်ရဲ့ number တစ်ခုရလာမယ်မောင်ဆိုတဲ့အကွက်က number ရလာနောက်တစ်ခုကကျွန်တော်တို့နောက်ကဒီ match function တစ်ခုကနေပြီးတော့ကျွန်တော်တို့အဘအမီရဲ့အောက်ကမောင်နဲ့တန်းတန်းဟာဖော်ပြခြင်းတဲ့အခါမှာဒီ match function နဲ့ပြန်စစ်ပြီး okay အဲ့အတွက်ကျွန်တော်တို့ကဒီမှာ formula ရေးမယ်ကျွန်တော်တို့ကအခုအမီဆိုတဲ့နေရာမှာဒီ selection အဝါရောင်လေးပေးထားတဲ့နေရာမှာကျွန်တော်တို့ကနာမည်လေးတစ်ခုရိုက်ထည့်လိုက်တာနဲ့သူ့ရဲ့အဘအမီမှတ်ပုံတင်အမှတ်မွေတက်ကရက်နေရာလိပ်စာကိုကျွန်တော်တို့ကြားလာအောင်ကျွန်တော်တို့ formula တွေရေးထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ formula ရေးတိုင်းညီမချင်းကနေစတယ်ညီမချင်းကျွန်တော်တို့ index index ကိုရှေ့ရေးမယ်ပြီးရင် index ရဲ့ argument ပထမဆုံး argument ဖြစ်တဲ့ကျွန်တော်တို့က array ကိုယူမှာဖြစ်တဲ့အတွက်ဒီ table တစ်ခုလုံးကိုကျွန်တော်တို့ရှင်းပေးလိုက်ပါ okay selection ပေးပြီးဆိုရင် comma ပြီးရင်ကျွန်တော်က match နဲ့တွဲမှာဖြစ်တဲ့အတွက် row number နေရာမှာဒီ row number နေရာမှာကျွန်တော်တို့ကဘာကိုရေးမှာလဲဆိုတော့ကျွန်တော်တို့က match match ဆိုပြီးတော့ကျွန်တော်တို့ function တစ်ခုထပ်ဝင်မယ် match function ကိုတွန်းလိုက်တာနဲ့ match function argument တွေပေါ်လာမယ် locus value အဲ့တော့ပထမဆုံးကျွန်တော်တို့နာမည်ကိုရိုက်ထည့်ချင်တာဖြစ်တဲ့အတွက် locus value နေရာမှာနာမည်ရိုက်ထည့်မယ် set လေးကိုစသက်မှတ်လိုက်ဒီနေရာမှာနည်းနည်းလေးအာရုံစားလိုက်နော်ကျွန်တော်ဒီနေရာကိုနာမည်ရိုက်ထည့်လိုက်တိုင်းဒီအဘအမီဆိုတာပေါ်ခြင်းတယ်နော်အဲ့အဘအမီပေါ်လို့ကျွန်တော် formula ချိန်okay အဲ့အတွက်ကျွန်တော်ကနာမည်ရိုက်ထည့်မယ် set လေးကို select မှတ်လိုက် locus value ဒီပြီးရင်ကျွန်တော်တို့က comma ပြီးရင် lookup array နော်အဲ့တော့ lookup array ဒီကျွန်တော်တို့ကနာမည်ရိုက်ထည့်ရမှာဖြစ်တဲ့အတွက်နာမည်တွေရှိနေတဲ့နော်ဒီ column line ဖြစ်တဲ့ကျွန်တော်တို့ range ကိုကျွန်တော် row range ပေါ့နော်ဒါကိုကျွန်တော်တို့က selection ပေးလိုက်ပါ okay နာမည်ရိုက်ထည့်ခြင်းလို့နာမည်တွေရှိနေတဲ့ကျွန်တော်တို့ column line ကို selection ပေးတာဖြစ်ပါတယ် okay ပြီးရင် comma ပြီးရင်ကျွန်တော်အတိအကျဖော်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က0ပြီးရင် green page ဒါဟာကျွန်တော်တို့ row number အတွက် inner function ရဲ့ row number အတွက်ကျွန်တော်တို့ဒါ map function သုံးလိုက်တာဖြစ်ပါတယ်ပြီးရင် comma ပြီးရင်သူ့ရဲ့ argument ဖြစ်တဲ့ဒီမှာ column number ကိုသုံးရမှာဖြစ်တယ်အဲ့အတွက်ကျွန်တော်တို့က map function ပြန်သုံးမယ် map function okay ဟုတ်ပြီပြီးရင်ကျွန်တော်က locus value ကကျွန်တော်နာမည်ရိုက်ထည့်လိုက်ချင်တာနဲ့အဘအမီကိုကျွန်တော်တို့ကပေါ်ချင်တာဖြစ်တဲ့အတွက်အဲ့တော့အဘအမီလို့ရိုက်ထည့်ထားတဲ့ကျွန်တော်တို့ save ကို select မှလိုက်เนาะအဲ့တော့ဒီမှာ B28 ဒီဘက်ကိုကျွန်တော် selection ပေးလိုက်တာဖြစ်ပါတယ်ပြီးရနဲ့ကျွန်တော်တို့က comma အဲ့အဘအမီပါတော့เนาะအဘအမီရှိတယ်အဘအမီဆိုတဲ့စလုံးเนาะကျွန်တော်တို့ရှိနေတဲ့ဒီ column range ကို selection ပေးမှာဖြစ်ပါတယ်အဲ့အတွက်ဒီအပေါ်ဆုံးကကျွန်တော်တို့ဒီခေါင်းစဉ်ဇာတ်ရိုးကျွန်တော် selection ပေးလိုက်ပါ okay ပြီးရနဲ့ကျွန်တော်တို့က comma 0 green page ဒါဟာကျွန်တော်တို့ဒီ map function အတွက် green page ပြီးသွားပြီဒီ map function လည်းစုံပြီဆိုတော့ကျွန်တော်ပထမဆုံး index ရဲ့ကျွန်တော်တို့ close bracket တစ်ခုလုံးနေရတဲ့ထပ်ပေးလိုက် okay ဒီလိုရေးပြီးသွားပြီဆိုရင်ကျွန်တော်တို့တေချာလာစစ်မယ်စစ်ပြီးတာနဲ့ကျွန်တော်တို့ enter ခေါက်ကြည့်မယ် okay ဘာမှမပေါ်သေးဘူးဆိုတာကကျွန်တော်တို့ဒီမှာဒီပေါ်လုံးမှာနာမည်ရိုက်မထည့်ထားသေးလို့ဖြစ်ပါတယ်
နာမည်ရိုက်ထည့်ထားလိုက်တာနဲ့ဒီကမောင်မောင်ဆိုရင်မောင်မောင်ရဲ့အပအမည်ဒီမှာပေါ်ပေးမယ်โอเคစမ်းကြည့်မယ်ကျွန်တော်တို့အမှားဆုံးကပ်မှာကျွန်တော်ဟောလားမဟုတ်လားစမ်းကြည့်လိုက်တဲ့အခါမှာမောင်မောင်လေးရိုက်ထည့်လိုက်တာနဲ့မောင်မောင်ရဲ့အပအမည်ဒီမှာပေါ်လာခဲ့တယ်เนาะဒါကတော့ကျွန်တော်တို့မှာဒီဦးမြအေးပေါ့เนาะအဲ့လိုပဲကျန်တဲ့အချက်လက်တွေပေါ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီနေရာတွေမှာ formula လေးလာရေးပေးထားမှာဖြစ်ပါတယ်ဒါကဘယ်လိုနေရာတွေမှာသုံးမလဲကျွန်တော်တို့ရမ်းများပြားလာတဲ့ကျွန်တော်တို့ဒီစည်ရင်းစရာတွေ data တွေเนาะဒီ data တွေရှိတဲ့လူကြီးအချက်လက်တွေများစွာရှိတဲ့နေရာမှာကျွန်တော်လူတယောက်ရဲ့အချက်လက်တွေကိုသိချင်တဲ့အခါမှာနာမည်လေးရိုက်ထည့်လိုက်တာနဲ့သူ့ရဲ့အချက်လက်တွေကြာလာအောင်လို့ကျွန်တော်တို့က formula လေးကိုရေးပေးထားရတာဖြစ်ပါတယ်โอเคဟုတ်ပြီအဲ့ဒီအတွက်ကျွန်တော်တို့ကဒါကတော့လူနာမည်ကိုအခြေခံပြီးတော့ကျွန်တော်တို့ဒါချက်လက်တွေဆွဲထုတ်တာဖြစ်ပါတယ်နော်တကယ်လို့လူနာမည်တူနေတဲ့လူတွေရှိနေရင်ရောဒါကြရင်ကျွန်တော်တို့ကနောက်ထပ်ကျွန်တော်ပြမယ် function လေးတစ်ခုနဲ့ကျွန်တော်တို့သုံးပြုပြရမှာဖြစ်ပါတယ်နာမည်ကိုမသုံးဘူးလူနာမည်တူနေတဲ့လူဆိုရင်နာမည်ကိုမသုံးဘူးကျွန်တော်တို့ကတခြားကွဲပြားစွာလူတွေမှာကွဲပြားစွာပေးထားတဲ့မပုံနဲ့နံပါတ်လိုမျိုးเนาะ ID နံပါတ်လိုမျိုးသုံးပြီးတော့ကျွန်တော်တို့ရှာတဲ့ဒီလမ်းကိုလေ့လာကြည့်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နာမည်ကိုသုံးပြီးတော့ချက်လက်ကိုဆွဲထုတ်တာဖြစ်ပါတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာဒါလေးကိုနာမည်လေးကိုပြန်ဖြတ်ကြည့်ထားလိုက်မယ်ဖြတ်ကြည့်ထားပြီးတော့ကျွန်တော်တို့အောက်မှာ formula ဆက်ရေးမယ်เนาะ formula ကိုကျွန်တော်တို့ကရေးတာမပြင်းပါနဲ့ကျွန်တော်ဒါမှကျွန်တော်လက်တွေ့များများလုပ်မှကျွမ်းကျင်မှာဖြစ်ပါတယ် enter ရေးမယ်ပြီးရင်ကျွန်တော်တို့ array ကိုယူမယ်ဒီ array ကိုယူပြီးရင် mass function ကိုသုံးမယ်ပြီးရင် locus value ကနာမည်ကိုရိုက်ထည့်မယ်ပြီးရင်နာမည်ရှိတဲ့ range ကြီးကျွန်တော်တို့ကB10 ကနေပြီးတော့ကျွန်တော်တို့ B20 ဖြစ်ပါတယ်ပြီးရင်0 comma mass ပြီးရင်ကျွန်တော်တို့ကဒီမှတ်ပုံနဲ့အမှတ်ကို10ခွက်ရှိရမှတ်ပုံနဲ့အမှတ်လို့ရိုက်ထားတဲ့10ခွက်ကိုယူမယ်ပြီးရင်ကျွန်တော်တို့မှတ်ပုံနဲ့အမှတ်ဆိုတာရှိနေတယ်ကျွန်တော်တို့ column grade ကိုယူမယ် B10 to F10 B10 to B20 okay ပြီးရင်0နံပါတ်2ခု okay ကျွန်တော်တို့မြန်မာလေးကြည့်ရင်တော့မြန်မာရမယ်เนาะအဲ့တော့ကျွန်တော်တို့နောက်ထပ်ထပ်ရေးမယ် ds index of in array ပြန် comma ကျွန်တော်တို့မြေဒီ cs mass of နာမည်ကိုရိုက်မယ်နာမည်ရှိတဲ့ range ကိုယူမယ်ပြီးရင်0 comma made cs mass of ပြီးရင် with the bracket ကို slash မှာဖြစ်ပါတယ်နာမည်ရိုက်တယ်မှာကွဒီမှာကျွန်တော်နာမည်ရှိတဲ့မန်ရလေးစကွโอเคအဲ့တော့ကျွန်တော်တို့ဒီမှာ formula ၄ခွက်ရှိတဲ့အတွက်ဒီ၄ခွက်ကိုကျွန်တော်တို့ formula ရေးပြီးသွားပြီ formula ရေးပြီးသွားပြီဆိုတော့ကျွန်တော်တို့စမ်းကြည့်မယ်เนาะပထမဆုံးကျွန်တော်တို့ဒီမှာမောင်မောင်လို့ရိုက်ထည့်ကြည့်လိုက်မယ်သူ့ရဲ့ဆက်ဆိုင်ရာ challenge တွေကြာလာလားမကြာလာလားစစ်ကြည့်မယ်โอเคဒီမှာမောင်မောင်လို့ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ကဥမြအေးမှတ်ပုံနဲ့အမှတ်တွေကျွန်တော်တို့ဒီမှာเนาะသူရဲ့နေရာလိပ်စာတွေကြာတော့ကြာလာခဲ့တယ်ဆိုရင်ဒီမှာမွေးတက်ကြက်မှာကျွန်တော်တို့ကเนาะမွေးတက်ကြက်ဒီဘာကြောင့်ဒီကနိုင်နဲ့ပြနေလဲဆိုရင်ကျွန်တော် general ဖြစ်နေလို့ဖြစ်ပါတယ်အဲ့ဒါကျွန်တော်ရက်ဆွဲကိုတည်ခြင်းကျွန်တော် short rate ကိုယူပေးလိုက်ပါเนาะဒီမှာ short rate ကိုယူလိုက်တာနဲ့သူပြောင်းသွားလိမ့်မယ်
okay ဒီမှာမောင်မောင်ရဲ့အချက်လက်ဥမြအေးတဲ့ကိုမြင့်ဆောင်မာလာနာ9เนาะ6ကို1993မလိုင်းမြို့မန္တလေးတိုင်းဒေသကြီးဆိုပြီးမှန်လားကျွန်တော်ဒီမှာမှန်เนาะဒီအချက်လက်တွေအကုန်ဆွဲထုတ်ပေးတာဖြစ်ပါတယ်ပြီးကျွန်တော်ဒီရဲ့နာမည်တစ်ခုเนาะသူ့ရဲ့ဒီမာလာရဲ့ကျွန်တော်တို့အချက်လက်ကိုရိုက်ထည့်ကြည့်မယ်โอเคဒီမှာမာလာရဲ့အဖေနာမည်သူ့ရဲ့ငွေတက်ကလေးသူ့ရဲ့မှတ်ပုံတင်နံပါတ်နဲ့သူ့ရဲ့နေရာလိပ်စာပြပေးတယ်ဟုတ်လားဒီမှာဦးလေးတန်းတင်မလားမခန္ဓာ9 3လေးနှစ်เนาะ3လေးနှစ်6ခု8နှစ်21 1998 1990เนาะနေကြီးနာမျိုးချင်းပြီးလိုက်ဆိုပြီးသူ့ရဲ့အချက်လက်တွေကြားတယ်အဲ့လိုပဲကျွန်တော်တို့ဒီအောင်ရဲ့အချက်လက်ရိုက်ထည့်ကြည့်မယ်โอเคဒါဆိုရင်မှာအောင်နဲ့ဆိုင်နဲ့သူ့ရဲ့အဖေနာမည်မှတ်ပုံတင်နံပါတ်နေရာလိပ်စာကြီးသူကြားလာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီဗီဒီယိုကနေပြီးတော့နာမည်လေးကိုရိုက်ထည့်လိုက်တာနဲ့သူရဲ့သက်ဆိုင်အချက်လက်တွေကြားကျင်တဲ့အခါမျိုးမှာကျွန်တော်တို့ဒီ index math function ကိုတွဲပြီးတော့ကျွန်တော်အသုံးပြုပေးလို့ရပါတယ်အဲ့တော့ကိုပေါ်ကျင်တဲ့အရာတွေရဲ့နောက်မှာကျွန်တော်တို့ formula တွေကိုတော့ရေးပြီးထားမှာဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော်တို့ဒီ index math function ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်။ index function math function တစ်ခုကိုပေါင်းပြီးတော့ကျွန်တော်တို့ index math formula ဖန်တီးလိုက်တာဖြစ်ပါတယ်။ဒီနောက်ထပ်မှာကျွန်တော်တို့က math formula ကိုကျွန်တော်တို့တွဲပြီးတော့အသုံးပြုပေးဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကျွန်တော်တို့ဒါထပ်ခါကြည့်ပြီးလေ့ကျင့်မယ်ဆိုရင်တော့ကိုလုပ်ငန်းခွင်ထဲမှာဒါအသုံးတည့်လာတဲ့အခါမှာပြန်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရှင်းထားပါတယ်။နောက်ခါမှာလည်းကျွန်တော်ဗီဒီယိုတစ်တင်နိုင်တရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ notification ခေါင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်။